ငင်းကျင်းရောအလုံးမဲမင်္ဂလာပါ Animax Anime ကနေပြန်ချူစုလိုက်ပါရတယ်။သူနဲ့ဆက်ပြီးမဲ့ Anime ကတော့ Taketerring ရဲ့ Episode 7ပဲဖြစ်ပါတယ်။ညနေရောက်တော့အကြောက်တရားကိုကျင်းဆိုင်ပြီးကိုချစ်တဲ့လူတွေကိုကောက်ကွယ်ပေးရမယ်။အဲ့ဒါကြောင့်တဲခုဖမ်းပြီးပို့ဆုံးဖြတ်လိုက်တာ။ကောင်းပြီ။အမှောင်ကဘာကနေချူစုပါရတယ်။ညမပြန်ခါနီးမှာတော့ Yayori ကိုနှုတ်ဆက်လိုက်ပြီးမိစရာတစ်ခုရှိတယ်။တရေဒီအုပ်လိုက်ကြီးကိုအမြဲတမ်းမြင်နေရတာလား။တရေဒီကကြကြနေနိုင်အောင်လို့တခြားတရေဒီကိုစားကြတာဆိုတော့အဆုဖက်နေတာကသလိုချင်းချင်းစားဖို့နဲ့အစားရှာဖို့အတွက်ပဲ။ တချို့တရေရီအဆုပ်ခွက်ပြီးနေတာကသူတို့နေတဲ့နေရာမှာတောက်ဆရာကောင်းတဲ့တရေတကောင်ရှိနေလို့ပဲအဲ့ဒါဆိုရင်တရာပေါ်ကတရေရထပ်ပို့ဆိုးတဲ့တရေရီကိုရှာသေးတာလားရှောက်သွားနေတဲ့တရေဆိုးတကောင်တော့ရှိတယ်အဲ့ဒီကောင်ကငါ့အမိကိုခေါ်သွားတာပဲသူ့နာမည်ကတိမ်မင်းတဆေ နောက်တစ်နေ့ညနေမှာတော့ဒီအဆောင်ကဘယ်လိုလုပ်လို့လဲသိလားအေးတိင်စားဆွမ်းကိုတုံချပြီးမှန်ကန်တဲ့နေရာကိုလမ်းညွန်ပေးဖို့လက်ဖြားလေးကိုဆူတောင်းလိုက်ရင်ဒီပစ္စည်းကတแยရှိတဲ့နေရာကိုညွှန်ပြပေးလိုက်မယ်။နေုံငါတို့မသွားခင်စာရင်လုံးကြတာပေါ့ကြောက်စိတ်ကိုအနိုင်ယူနိုင်ရင်တแยချောက်တဲ့နေရာတွေကိုမသွားရဲစရာအကြောင်းမရှိဘူးလို့တွေးနေခဲ့တယ်။စာတင်ပြီးတော့တแยရှာဖို့ထွက်လာရင်အဲ့ကိုရောက်နေပြီငါတို့ထက်တာဖို့တက်ချရနေပါလားဘယ်သားချမလို့လဲပေါ်တာတို့နေရာတစ်ခုကိုတွေ့ထားတယ်ညာရောက်တဲ့အထိမောင်းတာကြပြီးခီတာရိုလည်းအဲ့ကိုတစ်ခုခုသာဖြစ်ခဲ့ရင်ငါဘွားတော့သွားပြီပဲမနေ့ကအကြောင်းတွေကိုပြန်တွေးနေခဲ့တယ် လျှောက်တော့မယ်နော်အဲ့ကောင်ကအဲ့နေရာကိုတိနေတာလားအေးအဲ့ဒီနေရာကနေပဲကြီး S line ကောင်းမဲအဲ့နေရာကိုလျှောက်တော့တံရဲတွေဘူးတဲ့လူတွေကစပင်းရှင်းရှင်းနဲ့မင်းလေးတောင်လှိုင်းကောင်းထဲမှာလျှောက်သွားနေတယ်လို့ပြောကြတာပဲကတော့ကလည်းတွေ့လောက်ကြလာတတ်ပြီးနိုင်ငံနိုင်ငံတွေကလည်းလှန်ဆွဲတတ်သေးတယ်ခီတာရူလည်းလန်းနေခဲ့တယ်ကဲဝင်ကြည့်ကြစို့ဗီဒီယိုရချအောင်မလို့လားဒါဘောအထဲမှာလျှောက်ကြည့်နေကြပြီရုတ်တရက်ခီတာရူရဲ့လက်လှန်ဆွဲခံလိုက်ရကခီတာရူလည်းအဲ့ကောင်ထင်လို့ဖိတက်နေခဲ့တယ် လေတီလိုက်တော့အဲကိုကအဝေးရောက်နေတာကြောင့်အံအောင်နေခဲ့ပြီးတယဲလက်မမ်းတိသွားတော့လှန်သွားခဲ့ကာရရူရီလည်းဆက်ကြည့်နေလိုက်တယ်။နိုင်ရန်ကိုအယုံနဲ့ထိလိုက်တော့တယဲမကထွက်ပြေးသွားပြီးဟုတ်လို့လားကားနဲ့ဆန်းစီရအောင်။လိုင်ကောင်းစီကိုမောင်းလာကြရင်လည်း봐လို့ရလိုက်တာလေ။တယဲကိုလိုက်လာစီစဉ်လိုပဲ။နီလန်းကတယဲကိုကားထဲဝင်လာအောင်လို့ဖို့လေ။တယဲတွေကတကားကိုမဖွင့်ပေးရင်အထက်ကဝင်လို့မရဘူးလို့ကြားဘူးတယ်။စောင့်နေခဲ့ကြကအခုထိပတ်မလာသေးဘူးဟာ။ခီတာရူလည်းမှန်ထဲကနေတယဲမကိုတွေးလိုက်ရအောင်လှန်ထားခဲ့တယ်။봐တွေးလိုက်လို့လေ။ကားနောက်မှာမင်းလေးတက်ကိုတွေးလိုက်လို့တယဲမရောက်နေပြီထင်တယ်။ရုတ်တရက်ရှေ့ကနေပေါ် ຊາຍໍຣີກະລີເວົາກໍນຽນອອກລຸໄດຈາກຕ້ານມິຕົວບາລຸອອກລຸມລຸໄດແລ້ວຕາຍແຮງກໍການະຕ້າຍແຕ່ອັກຂາຜິດໄນຊີ3ຄູຊີເປຣະມາຄູກະຕາຍແຮງພັດຕົວດາດຸຣິຍາຄູກະກາກໍຜິດຕົວບີອະແທ້ມາຫວນດີດາຫນ້າສົງຄູກະຕາຍແຮງກໍຫວນຕ້າຍບີອາຄູນະໂຕຈັງກໍຕີໄລຍາບີງານດູກໍດຸກຄະໄປຊິນບີແມະກາແຮງກໍຫວນບໍ່ມຍາຜູ້ຜິດຫນີດາຊາຍໍຣີກະ ຊາຍໂຍຣິລູ લે ປ່ຽນລະແຄ່ຈັກກະຄິຕາໂຣກູປ່ຽນໄດ້ບໍ່ເວຂેຈາແດ່ອີ່ຍ້ານໍຄິຕາໂຣແລະຊີໂຊໄລໄປອ້າຍຍາວິນໄລກາອະນາຢູ່ເນດົ່ງຍຸດທິະໄຕແຍມາປໍລະບີຊະເປນດີແນຄິຕາໂຣກູສະແ້ຄ່ອນຕົວແຄ່ແດ່ຊາຍໂຍຣິ લે ຕຸບັ້ງແຄ່ນະໄຕແຍມາກາຕາຊາດກອງຜິດເນດາຈອງຈິນແນຄັນໄລຍາມາຕີຕົວແຄ່ກາຄິຕາໂຣຍ້ອີ່ງົໄລກາແຄ່ຈາແດ່ເບລຕີໄລດໍຄິຕາໂຣຍ້ອະເມກາຮັ້ນເອໂຄບາລາຫນ້າເຂັດດໍລໍຜິດຕົວຍິນສໍຣີບາຄິຕ ရှာယိုရီကအအောင်ပစ်စည်းတင်နဲ့ခီတာရိုရဲ့အခန့်ကိုဝင်လိုက်တော့တဲယဲမကိုတွေးလိုက်ရပြီရုပ်ထက်စပင်းတင်နဲ့ဖမ်းချုပ်တာခံလိုက်ရကပုံရိပ်ရောက်နဲ့လှည့်စားပြီးမယ်အခန့်နဲ့မဝင်ခင်ကတဲယဲမရဲ့တိနီယာစစ်ကိုရှာတွေးခဲ့တာကြောင့်အချို့တော့မြေလွတ်ရောက်သွားခဲ့ကစပင်းကနဲ့တွဲတက်ပြီးဆွဲဖြုတ်လိုက်တာကြောင့်တဲယဲမလည်းနာကျင်သွားခဲ့တယ်စပင်းနဲ့ကိုချိုးကွင်းလုပ်ပြီးခြင်ပေါက်လိုက်ကလေပင်းညှစ်နေလို့တဲယဲမလည်းခီတာရိုကိုပြန်လုပ်ပေးလိုက်ပြီးနောက်ဆုံးမှတော့ရုပ်ထက်မှဖမ်းခံလိုက်ရတယ်နောက်နေ့ကျတော့ခီတာရိုလည်းမင်းညာကအိမ်မက်ဆိုးတွေမှတ်ခဲ့တယ်လို့ပဲလှန်ကောင်းတဲ့ကတဲယဲမကငါ့ကိုတတ်ဖို့လုခဲ့တယ်လို့အိမ်မက် တေးမကရုတ်ထဲကိုရောက်သွားပြီးတုံသေးတာပေါကွာ။ငါကြောင့်လှုပ်ရှုပ်သွားတာပဲ။မဟုတ်ပါဘူး။နင်းနဲ့တွေ့မှတေးရီပုံဖန်းနိုင်ခဲ့တာ။နင်းကသုံးဝင်ပါတယ်။ပြန်တော့မှမိုးလုံနှုတ်ဆက်လိုက်ပြီးနေ ông ခိတာလိုလွဲအေကိုဖြန့်စီလိုက်တော့တေးမအရှုတ်ရှောက်နေခဲ့ကဒီလိုထွက်ပြေးလို့ပဲရမလဲ။အခုပြန်လို့ရပြီ။ချန်ပြန်ရောက်တော့ဖုန်းဝင်လာခဲ့ကကြောင်းသူတရားကိုစာတင်ပေးဖို့တာဝန်ပေးလိုက်ကြောင်တိလိုက်ရပြီ။တစ်ဖက်မှာတော့ဆော်လန်းလေးကိုတွင့်မြင်ရမှာပဲဖြစ်တယ်။အဆုံးထိချိချွပေးခဲ့ကြလို့တကင္ချင်းတို့အလုံးကိုထူပတ်ခြေသူတင်ရှိပါသည်။